နေ့ကတော့အကြနေပေါ့နော်အကြနေနဲ့အကြက်နေတရက်ပေါ့နော်ကလေးနဲ့စီလိုနာမှာ station သွားနေပြီးတော့ရေသွားကစားပါမယ်ဒီချက်ကင်လို့တော့နည်းနည်းတော့လူများတယ်ဗျဒါကြောင့်ကျွန်တော်တို့တန်းတော့စီရပါတယ်ဒါအများစုကတော့ဆေးရောက်ပါတီကိုလာ join တာပဲဖြစ်ပါတယ်အခန်းရတော့ပေါ့နော်ဒါပထမတော့ကျွန်တော်တို့ဒီ in air lake view ပေါ့နော်ပေးခဲ့တာပေါ့နောက်ကလေးပါတယ်ဆိုပြီးတော့ကျွန်တော်တို့ request လုပ်တော့ဒီရေဦးကံပတ်အချမ်းကိုဒါရခဲ့ပါတယ်ဒါဒီခန်းရသွားတာတော့တကယ်မှ highlight ပါပဲဘာလို့လဲဆိုတော့အောက်ကပူပါတီကိုဒီ6တက်ကနေပြီးတော့ကောင်းကောင်းကြီးမြင်နေရလို့ပါနံပါတ်6ရတယ်ကြရကန်လာအေးကိုလည်းမဟုတ်ခဏတိတ်ရမယ်ရိုင်လေးပါလုံးနေလေရိုင်လေးပါလုံးနေလေရိုင်ကတော့နေရာအစ်ရောက်လို့လားမသိဘူးဗျတော်တော်လေးကိုပြောနေတယ်ဗျခဏနာပြီးတော့ဒါ Ryan ကိုပေါ့နော် note တိုက်ပြီးတော့ကျွန်တော်တို့တရေးတိတ်ကြည့်ပါတယ် Ryan အိတ်မိတ်တော့မသိပါဘူးပုံမှန်ဆိုရင်တော့အိမ်မှာဒီချိန်သူကတော့အိတ်နေကြဗျ Ryan မိတ်တော့ကျွန်တော်တို့အောက်ကပူပါတီကိုဆင်းကြည့်ပါမယ်ဟောကင်လာတဲ့လူတွေကတော့ဒီကောင်တာလေးမှာလက်ပတ်ဝယ်ရပါမယ်ကျွန်တော်တို့ကတော့ hotel guest ဖြစ်တဲ့အတွက်လက်ပတ်ကို free ယူလိုက်ပါတယ်ဒီမှာကပထမကျွန်တော်တို့ကကလေးခေါ်သွားလို့ရတယ်နော်ဒါပေမဲ့ဒီမှာကစီကန်းတက်မှတ်ထားတယ်ဗျာကလေးခေါ်သွားလို့မရဘူးဆိုတာနဲ့ကျွန်တော်တို့ဒါတယောက်တစ်လက်ဝင်ကြရပါတယ်ကျွန်တော်မျိုးသမီးကတော့ Ryan ကိုထိန်းပြီးတော့ကြံခဲ့ပါတယ်ကျွန်တော်ပထမဆုံးဝင်ကြည့်ပါတယ်ဒီမှာဘီယာကောင်တာလေးလည်းရှိပါတယ်ကျွန်တော်ဒီမှာတော့ဘီယာလေးဝယ်ထောက်လိုက်ပါတယ်အခုလောဆယ်တော့ဒီမှာဒါ DJ ဖွင့်ပေးထားတာပေါ့နော်မှာအဆူတော်ကြီးလည်းလာမယ်လို့သိရပါတယ်နေရာတော့ဒါအရန်တော့မကျေဘူးပေါ့နော်ဒါပေမဲ့သူဆက်ရက်နဲ့ဒီအပြင်စင်ကတော့တော်တော်လေးကိုကောင်းပါတယ်ကျွန်တော်လည်းအောက်မှာပတ်ကြည့်ပြီးသွားပြီဆိုတော့ဒါကျွန်တော်အမျိုးသမီးလေပေါ့နော်ဒါပေမဲ့ဟိုမှာ Ryan ကတော့အိပ်ပျော်နေပါတယ်ဒီမောကြကျွန်တော်ကတော့သူ့မိသွားပြီဆိုတော့ Ryan ကိုကျွန်တော်ပုံမှာပဲဆက်သိထားပါတယ်ကြည့်မယ်သူ့မိပြန်ရောက်တော့ Ryan လည်းနိုးလာပြီဆိုတော့ကျွန်တော်တို့အခန်းကိုပြန်ပြီးတော့ဒီ Apple Beauty လေးပေါ့နော်သူအစားပြေစားကျွေးပါတယ်ပန်တီApple အခုကျွန်တော်ကလေးကိုဖြစ်စုစာပေါ့နော်အစာပြေစာလိုက်ကျွေးပြီးသွားပြီဆိုတော့ကျွန်တော်အခုအမျိုးသမီးနဲ့ကလေးကိုထားခဲ့ပြီးတော့ကျွန်တော်နောက်တစ်ခေါက်ဆင်းခဲ့ပါတယ်ဒီမှာဘယ်သူရောက်နေလဲဆိုတော့ဆိုင်းရောက်နေပါပြီYou are
ဆိုင်ဆိုင်တော့ဒါဆိုနေကြတချင်းနေနေပဲပေါ့နော်ဒါပြည်သက်တွေကိုဒါမြူးအောင်လုပ်သွားပါတယ်ကျွန်တော်လည်းခဏတစ်ဖြုတ်အားပေးပြီးတော့ဒါအပေါ်ကနေပဲအခန်းကနေပဲပေါ့နော်အားပေးမယ်ဆိုတော့ကျွန်တော်ပြန်တက်ခဲ့ပါတယ်ဝကြည့်ကိုဆိုင်ကိုကြည့်ဦးမှာညစာတော့ဟိုတယ်ကပေးတဲ့ဒီပေါင်ချာရင်းနဲ့ပဲကျွန်တော်တို့စားခဲ့ပါတယ်ဒီရက်ကလေးဟိုပွဲရက်လည်းဖြစ်လို့လာတော့မသိဘူးเนาะစားဘက်ကတော့နည်းနည်းတော့ကြာတယ်ဗျ9 နာရီလောက်မှထားတော့ breakfast စားတော့ဒီမှာလူတွေကများနေတာပေါ့နော်ခုံတောင်မနေဥပါပါတယ်စားစရာတွေလည်းတော်တော်များများတော့မရှိပါဘူးဟုတ်ဒီမနေ့ပိုင်း breakfast လည်းစားပြီးသွားပြီဆိုတော့ Ryan ကိုဒီထဲမှာပေါ့နော်နည်းနည်းလေးကျွန်တော်တို့ပတ်ထိမ့်ပါမယ်ကျွန်တော်တို့အခုကဒီဇီရိုနာဟိုတယ်ရှိရအောင်မြကျွန်းတာမှာပေါ့နော်လမ်းလျှောက်တဲ့ကြံရဲ့ဒီ space တွေလည်းရှိတယ်ဆိုတော့ကျွန်တော်တို့သွားကြည့်ပါမယ်ဒီမှာတော့လူတွေတော်တော်များများစီတယ်ဗျလမ်းတွေတောင်ပိတ်တယ်ဒီမှာအဆူတော်တွေလည်းလာတယ်လို့သိရပါတယ်ဒါဟိုတယ်ထဲမှာပြင်းလာပြီဆိုရင်တော့ဒီလမ်းလျှောက်တဲ့ကြံတယ်ပေါ့နော်ဒီ space တွေမှာလာပြီးတော့ relax လုပ်လို့ရပါတယ်ဒီနေ့ကတော့ကျွန်တော်တို့ပြန်ပါမယ် overall အနေနဲ့ပြောရမယ်ဆိုရင်တော့ဒီ hotel မှာပေါ့နော် staycation လောက်တာကဒီတကြံတွဲမှာ AACC enjoy လုပ်ချင်နေတဲ့သူတွေအတွက်ကတော့အကောင်းဆုံးဖြစ်သလိုပေါ့နော်ဒီအထူးသဖြင့်ဒီကလေးနဲ့ဒီကလေးရှိတဲ့မိသားစုတွေအတွက်ကတော့ပို့ပြီးတော့တင်တော်ပါတယ်ကဲဒီ vlog လေးက